အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့မွေးမင်းသမီးလေးရဲ့ဘဝဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့စီစဉ်တင်ဆက်သူဆိုပါမွေးမီဖျားကြီးကတော့သူ့ရဲ့နန်းတော်ထဲမှာဘိုက်တွေအရန်ကိုနားနေခဲ့ပါတယ်မွေးဘရင်ကြီးကတော့အရန်ကိုအလုံးများနေခဲ့ပါတယ်မွေဘရင်မနဲ့အတူတူအခန်းထဲမှာရွှေသားဆိုတဲ့မွေမတယောက်ပဲရှိနေခဲ့ပါတယ်။မွေဘရင်မကြီးကတော့တော်တော်လေးကိုနားကျင်လုံးလို့အော်ဟင်နေခဲ့ပါတယ်။ဘယ်လိုလုပ်ရမလဲရွှေသားကြီး။ငါတော်တော်လေးကိုနားကျင်နေပြီးဘိုက်တစ်ခုလုံးပေါက်ကွဲထွက်တော့မယ့်အတိုင်းပဲ။ဘာမှမဖြစ်ပါဘူးမိဖုရားရဲ့ခဏလေးပဲနော်။နောက်ထပ်ခဏလေးပဲတီးခန့်လိုက်ပါအရာအလုံးအဆင်ပြေသွားပါလိမ့်မယ်။အဲဒီနောက်မှာတော့မိခင်ဖြစ်သွားလိမ့်မယ်။ငါလည်းဖြစ်နိုင်ဘလောက်တောင်မှကောင်းလိုက်မလဲ။နေလဲတရားကြလို့ရှင်တော့မိခင်တရားဖြစ်လာပါလိမ့်မယ်ရွှေသားရဲ့ဖရာသခင်ကိုပဲယုံကြည်ထားစမ်းပါအခုလောလောဆယ်တော့ငါ့ကိုပဲကြည်ပေးစမအောင်တတော်လေးကိုနားကျင်နေပြီနားကျင်မှုတွေခံစားခဲ့ရပြီးနောက်မှာမိဖုရားကြီးကတော့အမွှာမိန်ကလေးနှစ်ယောက်ကိုမွေးဖွားခဲ့ပါတယ်ဒုတိယသမီးလေးကိုမွေးဖွားနေခဲ့တဲ့အချိန်မှာပဲမိဖုရားကြီးကတော့ကွယ်လွန်သွားခဲ့ပါတယ်ရွှေသားကတော့မိဖုရားကြီးရဲ့ကလေးနှစ်ယောက်စလုံးကိုကိုယ်ပေါ်မှာချီထားခဲ့ပါတယ်အဲဒီအချိန်မှာပဲရွှေသားကလည်းမကောင်းတဲ့အတွေ့တစ်ခုကိုတွေးမိသွားခဲ့ပါတယ်ငါလွယ်လို့ဒီတိုင်းပြည်မှာဘယ်သူမှသိရမဟုတ်ဘူး။ဘယင်မကြီးကတမိမိန်ကလေးနှစ်ယောက်ကိုမွေးဖွားခဲ့တယ်ဆိုတဲ့အကြောင်းကိုငါဒီနှစ်ယောက်ထဲကတယောက်ကိုခေါ်ယူပြီးတော့သွားလိုက်မယ်ဆိုရင်ရောဘလို့လဲ။ဘယင်ကြီးကိုယ်တိုင်လည်းဒီကိစ္စတွေကိုသိမှာမဟုတ်ဘူး။ဒီလိုနဲ့ငါလည်းဘဝမှာအမေဖြစ်ခွင့်ရသွားလိမ့်မယ်။ရွှေသားကတမိတယောက်ကိုဖွားထားခဲ့ပြီးတော့နောက်ထပ်တမိတယောက်ကိုဘယင်ကြီးစီခေါ်ဆောင်သွားပေးခဲ့ပါရီ။ဘယင်ကြီးရဲ့ဒီမှာဘယင်ကြီးတမိမိန်ကလေးမွေးပါရီ။ဒါပေမဲ့မကောင်းတဲ့သတင်းတစ်ခုကလည်းရှိတယ်။ဘလို့မကောင်းတဲ့သတင်းမျိုးလဲပြောပါသူကမွေးဖွားနေခဲ့တဲ့အချိန်အတွင်းမှာဘယင်မကြီးကွယ်လွန်သေးဆုံးသွားခဲ့တယ်မဟုတ်သေးပါဘူးဒါဘလို့ဖြစ်သွားခဲ့ရတာလဲလုံးဝကိုမဖြစ်နိုင်ဘူးငါမိမကငါ့ကိုထားပြီးတော့လောကကြီးတွေကနေထွက်သွားခဲ့ပြီဟုတ်လားကဲလာပါသမီးလေးရေလာခဲ့ပါအဖေသမီးလေးကိုပျော်ရွှင်မှုအားလုံးပေးပါမယ်အခုချိန်ကစပြီးငါသမီးလေးကဒီတိုင်းပြည်တစ်ခုလုံးရဲ့မင်းသမီးလေးပဲဘယင်ကြီးကမင်းသမီးလေးကိုချီထားခဲ့ပါတယ်ရွှေသားကလည်းပြောလိုက်ပါတယ်ဘယင်ကြီးကျမကိုခွင့်ပြုပေးပါကျမရွာကိုပြန်ချင်တယ်ဒီမှာဆက်ပြီးတော့မနေချင်တော့ဘူးဒါပေမဲ့ဘာဖြစ်လို့ရွာကိုပြန်ချင်နေရတာလဲကျမကမိဖုရားကြီးကိုမကယ်တင်ပေးနိုင်ခဲ့ဘူးဒီဝမ်းနဲ့မှုကကျမတပွားအလုံးကျမကိုဘယ်တော့မှခွင့်လွှတ်နိုင်မှာမဟုတ်ကြဘူးကျမဒီမှာခဏလေးမှမနေချင်တော့ဘူးအခုပဲကျမရွာကိုပြန်သွားချင်တယ်ကောင်းပါပြီကောင်းပါပြီမင်းရဲ့သဘောဆန္ဒအတိုင်းပါပဲရွှေသားကတော့တခြားအလုပ်ကိစ္စတစ်ခုကြောင့်အလုပ်ကနေအမြန်ဆုံးထွက်ပြေးချင်နေခဲ့တာပါဘယင်ကြီးကတော့သူ့ရဲ့သမီးလေးနဲ့အလုံးရှောင်နေခဲ့ပါတယ်။ညရောက်သွားခဲ့တဲ့အချိန်မှာရွှေသားကတော့နောက်ထပ်သမီးလေးတယောက်ကိုအဝေးအနေနဲ့ဖုံးအောင်ပြီးတော့နန်းတော်တွေကနေထွက်ခွာသွားခဲ့ပါတယ်။ဒီလိုနဲ့သူကနှစ်ရက်ကြာခရီးထွက်ပြီးနောက်မှာတော့သူ့ရဲ့ရွာကိုပြန်လည်ရောက်ရှိသွားခဲ့ပါတယ်။သူကအိမ်ကိုရောက်သွားခဲ့တဲ့အချိန်မှာသူ့ယောက်ျားရာမလာကလည်းသူ့မိမကကလေးတယောက်ချီပြီးပြန်ရောက်လာတော့ကိုတွေ့တော့ပြောလိုက်ပါတယ်။နေပါဦး။ဒါဘယ်သူ့ကလေးလဲ။ဘယ်သူ့ကလေးကိုအိမ်ကိုခေါ်လာခဲ့တာလဲ။နေရှိကိုဒီကလေးဘလို့ရောက်လာခဲ့တာလဲ။ရှင်ရလေခဏလေးစိတ်ရထားစမ်းပါ။ဘာဖြစ်လို့ဒီလောက်တောင်မှအော်ဟစ်နေရတာလဲ။အရင်ဆုံးအိမ်သေးကိုဝင်လိုက်။ကျမအားလုံးပြောပြမယ်။ရွှေသားကလည်းတယောက်ကြာရာမလားကိုခေါ်ပြီးတော့အိမ်သေးကိုဝင်သွားခဲ့ပါရီ။ဒီနောက်မှာတော့ကိစ္စရီအားလုံးကိုသူပြောပြလိုက်ပါရီ။ရွှေသားကတော့မင်္ဂလာဆောင်ပြီး9နှစ်ကြာတဲ့အထိခလေးတရားမှမရခဲ့ပါဘူး။ခလေးမမွေးနိုင်ခဲ့တဲ့အတွက်ကြောင့်မို့လို့တခြားမွေမာရီအားလုံးကလည်းသူမကိုလောင်ပြောင်းတယောကြပါရီ။ဒီနေ့နောက်ဆုံးမှာတော့ရွှေသားတယောက်မိဘဖြစ်ဖို့အတွက်အခွင့်အရေးတစ်ခုရရှိသွားခဲ့ပါရီ။ကိစ္စရီအားလုံးကိုသိရှိသွားခဲ့တဲ့အချိန်မှာတော့ရာမလောက်ကလည်းအရန်ကိုဒေါသထွက်ပြီးတုန်လှုပ်ချောင်ချနေခဲ့ပါရီ။နေတာဘလို့စကားရီပြောနေရလဲ။ဘယင်ကြီးရဲ့သမီးလေးကိုနေရဒီကိုခိုးယူလာခဲ့တယ်ဟုတ်လား။ကျမလည်းဘာလို့ရမှာလဲ။ဘယင်ကြီးကိုယ်တိုင်ကရောသမီးနှစ်ယောက်စလုံးနဲ့ဘလို့နေထိုင်မလဲ။မိဖုရားကြီးကိုယ်တိုင်ကလည်းကွယ်လွန်သွားခဲ့ပြီ။ဖယားသခင်ကနီလန်ပေါင်းစုံနဲ့ကျမတို့ကိုအကူအညီပေးနေရပဲ။ဒါကလည်းဖယားသခင်ကကျမတို့ကိုအခွင့်အရေးတစ်ခုပေးခဲ့တာ။ပါဇက်ပိတ်ထားစမ်းပါ။ဒါဘလို့စကားရီပြောနေရလဲ။ဖယားသခင်သာသိရှိသွားလို့ရှင်တော့ငါတို့အပြစ်ပေးခံရမယ်ပြီးတော့ဘယင်ကြီးတည်သွားရင်ငါတို့ချက်ချင်းအသက်ခံရမှာရှင်ရလေသူတီးတော့မှကျမတို့အပြစ်ပေးခံရမှာမလားအခုအလောက်ကနေတခါတည်းထွက်လာခဲ့လိုက်ပြီကျမတို့နန်းတော်တွေကိုဘယ်တော့မှပြန်မသွားကြဘူးကျမရဲ့သမီးလေးကိုလည်းနန်းတော်တွေဘယ်တော့မှသွားခွင့်မပေးဘူးဘယ်သူမှဘာမှတိမှမဟုတ်ပါဘူးရှင်အပြစ်မှသာဒီအကြောင်းတွေအကုန်လုံးကိုလိုက်ပြီးတော့မပြောနဲ့ပါဇက်ပိတ်ထားကြလားအခုငါဘာတတ်နိုင်တော့မှလဲမင်းရဲ့အပြစ်တွေအကုန်လုံးကိုငါလည်းအတူတူပါဝင်ပေးရတော့မှာပေါ့မင်းသမီးလေးတပောက်ကိုဘာဖြစ်လို့မင်းကစင်ရသားရဲ့အိမ်ကိုခေါ်လာခဲ့ရတာလဲ။ဘာရီများထူးခြားသွားမှာမို့လို့လဲ။သူ့ရဲ့ဘဝတစ်ခုလုံးစင်ရဒုက္ခတွေနဲ့ပြည့်နှက်သွားလိမ့်မယ်။ဘာမှမဖြစ်ပါဘူး။ရှင်အရန်ကြီးလည်းစိတ်ပူမနေပါနဲ့။ကျမသမီးလေးအတွက်ကျမကိုယ်တိုင်စူးစမ်းအားထုတ်ပြီးတော့အလုပ်တွေကိုလုပ်ပါမယ်။
သူကတော့လုံးဝကိုဆွဲကြည့်နေခဲ့ပါတယ်။တဖက်မှာမွေးမကသူ့ရဲ့သမီးလေးနာမည်ကိုဂျီနာလို့ထားခဲ့ပြီးဘယင်ကြီးကတော့သူ့ရဲ့သမီးလေးနာမည်ကိုစုကန်နီယာလို့ထားခဲ့ပါတယ်။ရွှေသားကတော့သူ့သမီးလေးဂျီနာကိုခေါ်ပြီးတော့ရွာထဲမှာရှောက်သွားနေခဲ့ပါတယ်။ရွာထဲမှာရှိတဲ့မွေးမတွေအားလုံးရှိမှသူမအမေဖြစ်သွားပြီဆိုတဲ့အကြောင်းကိုကြွားဝါချင်နေခဲ့ရပါ။ရွှေသားရဲ့လက်ထဲမှာကလေးငယ်လေးတယောက်ကိုတွေ့ခဲ့ရတဲ့အချိန်မှာကြံတဲ့မွေးမတွေအကုန်လုံးကလည်းအံ့ဩမှန်တကုံကြပါတယ်။ဟဲ့ရွှေသားကြီးနင်ကလေးတယောက်ချီထားတယ်ဟုတ်လားဒီကလေးကဘယ်သူ့ရဲ့ကလေးတော့ငါချီထားမှတော့ငါ့ရဲ့ကလေးပေါ့ဘယ်သူ့ရဲ့ကလေးဖြစ်အောင်မလဲနင်ကကလေးမမွေးနိုင်ဘူးမဟုတ်ဘူးလားဟုတ်တယ်ဖခင်သခင်ရဲ့ကျေးဇူးတော်နဲ့ဒီချိန်စာရီအကုန်လုံးကငါ့စီကနေပြီးတော့ပယ်ပြောက်သွားခဲ့ပြီလေအခုဆိုရင်တော့ငါကအမေတယောက်ဖြစ်နေပြီဒါပေမဲ့နင်ဘယ်တော့ကကိုဝင်ဆောင်ပြီးတော့ကလေးတယောက်မွေးလိုက်တာလဲငါတို့သိတာမှမသိခဲ့ရဘူးနောက်ဆုံးတစ်ခေါက်တုန်းကငါရွာကနေနန်းတော်ရယ်ပြန်သွားခဲ့တဲ့အချိန်မှာငါကိုဝင်ဆောင်ထားခဲ့ရတယ်ဆိုတာကိုဟိုရောက်မှသိခဲ့ရတာအဲ့ဒီမှာပဲငါကလေးကိုမွေးခဲ့တာကဲကဲကဲဒါရီအားလုံးထားလိုက်စမ်းပါငါရဲ့သမီးလေးကချောမောလှပတယ်မဟုတ်လားဟုတ်တယ်ဟုတ်တယ်လှတယ်အရန်ကိုလှတယ်ဒါပေါ့ငါရဲ့သမီးလေးကနင်တို့ရဲ့သမီးလေးတွေထက်အများကြီးပိုပြီးတော့ချောမောလှပတယ်အရန်ကိုခုံယူဝင်ကြွားနေခဲ့ပြီးတော့ရွှေသားကတော့ပြောရွှေနေခဲ့ပါတယ်သူကတော့ရွာတကာကိုပတ်ပြီးတော့သူ့သမီးလေးအကြောင်းကိုပြောပြနေခဲ့ပါတယ်ရမလကတော့အရန်ကိုကြောက်လာနေခဲ့ပြီးတော့အိမ်တဲကနေအိမ်ပြင်ကိုမထွက်တော့ပါဘူးတဖက်မှာဘယင်ကြီးကတော့သူ့ရဲ့သမီးလေးရရှိသွားတဲ့အတွက်တော်တော်လေးပျော်ရွှင်နေခဲ့ပါတယ်။သမီးလေးကိုရရှိသွားပြီးတဲ့နောက်မှာတော့သူ့ရဲ့မိန်းမကိုလည်းမေးသွားခဲ့ပါတယ်။ဘယင်ကြီးကမင်းသမီးလေးစုကန်နီယာကိုစောက်ရှောက်ဖို့အတွက်နောက်ထပ်အစီအကံတွေခံထားပေးခဲ့ပါတယ်။စုကန်နီယာကတော့ဘဝမှာမိန်းကလေးတိုင်းလိုချင်တဲ့စီးစိမ်အပြည့်နဲ့နေထိုင်နေခဲ့ရပါတယ်။တီနာကတော့ဘာရရခဲ့လဲ။တီနာဘာမှမရခဲ့ပါဘူး။ဆွေသားနန်းတော်ကနေအလုပ်ထွက်ပြီးတဲ့နောက်ပိုင်းဘယ်မှမှအလုပ်ထပ်မရခဲ့ပါဘူး။ရမ်လာလ်ကတော့ချင်းခုတ်ပြီးတော့ရောင်းစားပါတယ်။ဒီလိုနဲ့သူရဲ့အိမ်ရဲ့စာဝတ်နေရေးကိုဖြည့်ရှင်းနေခဲ့ရပါတယ်။တဖက်မှာစုကန်နီယာကဂျွထိုးနေခဲ့တဲ့အချိန်မှာတီနာလည်းဂျွထိုးနေခဲ့ပါတယ်။တီနာနေမကောင်ဖြစ်လို့ရှင်တော့စုကန်နီယာလည်းနေမကောင်ဖြစ်သွားတတ်ပါတယ်။ဒီနောက်မှာတော့ဘယင်ကြီးကလည်းတော်တော်လေးစိုးရိမ်ပူပန်နေခဲ့ပါတယ်။ငါသမီးလေးကနန်းတော်ရဲ့ကအပြင်ကိုယ်တော်တခါမှထွက်တာမဟုတ်ဘူး။ဒါဆိုရင်ဘလို့ဖြစ်ပြီးတော့သူဒီလောက်ကြောင့်မှနေမကောင်ဖြစ်သွားရတာလေ။ဒီလိုနဲ့ပဲအချိန်တွေကုံဆုံးသွားလိုက်တာအချိန်10နှစ်ကုံဆုံးသွားခဲ့ပါတယ်။စုကန်နီယာနဲ့တီနာတို့ညီမနှစ်ယောက်စလုံးကလည်းကြီးလာခဲ့ကြပါပြီ။နှစ်ယောက်စလုံးကတပုံဆန်တဲပါပဲ။နှစ်ယောက်စလုံးကတော်တော်လေးလှပကြပါတယ်။တီနာကတော်တော်လေးကိုလှပလွန်တဲ့အတွက်ကြောင့်မို့လို့ရွာမှာရှိတဲ့လူတွေအကုန်လုံးကြမှာသူမတော်တော်လေးနာမည်ကြီးပါတယ်။ရွှေသားကဒီလောက်တော့မှချောမောလှပတဲ့ကလေးကိုမလို့ဖြစ်ပြီးတော့မွေးဖွားလိုက်ရတာလေ။ဟုတ်တယ်၊ကျွန်မလည်းအဲ့ဒါပဲစဉ်းစားနေရ။ကြည့်လိုက်လို့ရှင်တော့သူ့သမီးလိုလုံးဝထင်ကိုထင်ရက်စရာမရှိဘူးအခုဆိုရင်တော့တီနာရဲ့အုံနောက်ထဲမှာလည်းမေကုံပေါင်းစုံရှိနေခဲ့ပါတယ်အမေသမီးတို့ကဘာဖြစ်လို့ဒီလောက်ကြာမှဆင်းရဲနေရတာလဲအမေရဲ့ဩသမီးလေးရဲ့အမေတို့ကပတ်စံအများကြီးမရှာနိုင်လို့ပေါ့အမေသမီးကိုနန်းတော်ရဲ့ကိုခေါ်သွားပါလားမွေးဘယင်ကြီးနဲ့တွေ့ကြင်လို့ပါဒီစကားကိုကြားခဲ့ရတဲ့အချိန်မှာရွှေသားနဲ့တယောက်ကြားနှစ်ယောက်စလုံးကတတော်လေးလမ်းဖြန်သွားခဲ့ကြပါတယ်ခေါ်သွားမှာပေါ့သမီးလေးရဲ့ခေါ်သွားမယ်တရမှာတော့ဂျီနာကလည်းတောက်ထဲမှာတက်တောက်ခဲ့ပါရီ။အဲဒီအချိန်မှာပဲတပင်အကြီးအကြီးတပင်ကသူမရဲ့ကိုပေါ်ကိုကြာသွားခဲ့ပါရီ။ရုတ်တရက်ပဲနန်းတော်ထဲမှာရှိနေတဲ့စုကန်နီယာကလည်းပြုတ်ကျသွားခဲ့ပါရီ။တဖက်မှာဂျီနာမိလည်းသွားခဲ့ပြီးတော့စုကန်နီယာလည်းမိလည်းသွားခဲ့ပါရီ။တီနာကိုအိမ်ကိုခေါ်လာခဲ့ပေမဲ့သူမပြန်ပြီးတော့သတိပြန်မလဲလာခဲ့ပါဘူး။မွေဘယင်ကြီးကဘာတစ်ခုမှနားမလည်နိုင်ပဲဖြစ်နေခဲ့ပါရီ။တီနာဘယင်ကြီးကလည်းတိုင်းဆေးစီယာကိုခေါ်လိုက်ပါရီ။ရွှေသားစီမာကတော့တိုင်းဆေးစီယာကိုခေါ်ဖို့ပတ်စံမရှိပါဘူး။တဖက်မှာဘယင်ကြီးကညဘတ်တွေအိတ်လို့မပြောတော့ပါဘူး။တညမှာတော့သူ့မိမကိုသူ့အိမ်မက်မှတ်ခဲ့ပါရဲ့။အိမ်မက်ထဲမှာတော့သူ့ရဲ့မိမရောက်လာခဲ့ပါရဲ့။ရှင်အခုဒီမှာဘာရီစဉ်းစားနေရလဲ။စုကန်နီယာစီမှာညမတယောက်ရှိတယ်။သူ့ရဲ့ညီမကိုအ мян ဆုံးရှာပြီးတော့နေကောင်းအောင်လုပ်ပေးလိုက်။တတော်လေးဝေးတဲ့နေရာမှာသူရောက်နေတယ်။သူ့ကိုအ мян ရှာပြီးနေကောင်းအောင်လုပ်ပေးမှစုကန်နီယာလည်းပြန်ပြီးတော့နေကောင်းလိုက်မယ်။ဘယင်ကြီးကလည်းရုတ်တရက်လန်လို့လာခဲ့ပါရဲ့။စုကန်နီယာစီမှာညီမရှိတယ်ဟုတ်လား။ဒါဘလို့လို့ဖြစ်နိုင်မှာလဲ။အလုံးစုံငါကတော့တိုင်းပြည်ကနေထွက်ခွာသွားမှဖြစ်တော့မယ်။နှစ်ရက်သုံးရက်ကြာသွားတဲ့အချိန်မှာဘယင်ကြီးကရွှေသားရဲ့ကျေးရွာကိုရောက်လာခဲ့ပါရီ။မင်းသမီးလေးနဲ့တူတဲ့နောက်ထပ်မင်းကလေးတယောက်ကိုတွေ့ခဲ့ရတဲ့အချိန်မှာရွာသူရွာသားတွေကလည်းလမ်းဖြန်ကုန်ကြပါရီ။ရွာသူရွာသားတွေအကုန်လုံးကတယောက်နဲ့တယောက်စကားပြောဆိုနေကြတာကိုတွေ့တော့ဘယင်ကြီးကလည်းမေးလိုက်ပါရီ။ဘာဖြစ်တာလဲ?မင်းတို့အချင်းချင်းဘာစကားတွေပြောနေကြတာလဲ။ဘယင်ကြီးရဲ့ဒီရွာမှာမင်းသမီးလေးနဲ့အရန်တူတဲ့မင်းကလေးတယောက်နေထိုင်နေ။ဟုတ်လား?ဒါဆိုရင်တော့အဲ့ဒီအိမ်ကငါ့ကိုအ мян ဆုံးခေါ်သွားပေးပါ။ဘယင်ကြီးကတော့ရွှေသားရဲ့အိမ်အရှိကိုရောက်လာခဲ့ပါရီ။အိမ်ထဲကနေရွှေသားထွက်လာခဲ့ပါရီ။ဒီနောက်မှာတော့နှစ်ယောက်စလုံးကလည်းဘယင်ကြီးကိုတွေ့ခဲ့ရတဲ့အချိန်မှာလမ်းဖြန့်ကုန်ကြပါရီ။ဘယင်ကြီးဒီကိုဘလို့ရောက်လာတာလဲ။မင်းဒါကမင်းရဲ့အိမ်လား။ရာမလာကတော့ငိုနေနေချက်ချင်းပဲတောင်းပန်ခဲ့ပါရီ။ရွှေသားကလည်းငိုနေခဲ့ပါရီ။
ပရင်ကြီးကတော့ပထမဦးဆုံးချိန်သူရဲ့နောက်ထပ်သမီးလေးကိုတွေ့လိုက်ရပါတယ်။ရွှေသားနဲ့ရာမလာလကိုတော့သူတို့တည်တော့မယ်လို့ထင်နေခဲ့ပါတယ်။တွေ့လာရွှေသားရဲ့ငါပြောခဲ့တာပဲတရက်ကြာရင်တော့အရာအလုံးပေါ်လာလိမ့်မယ်ဆိုနေမှရွှေသားမင်းဖော်ရီကိုဖျက်ကျော်ခဲ့ရလဲဆိုတော့ကိုငါနားလဲပါတယ်။ငါရဲ့သမီးလေးရှိမှအမေမရှိခဲ့တဲ့အတွက်သူကလည်းအရန်ကိုဝမ်းနေနေခဲ့တာ။မင်းဖျက်ကျော်ခံစားခဲ့ရတဲ့အရာတွေကိုငါနားလဲပါတယ်။အခုတော့ငါရဲ့သမီးလေးကိုနန်းတော်ကိုပြန်ခေါ်သွားမယ်။ဒါပေမဲ့မင်းနဲ့မင်းယောက်ျားနှစ်ယောက်စလုံးလည်းငါနဲ့အတူတူလိုက်လာခဲ့လို့ရတယ်။အဲ့ဒီခါကျရင်တော့ငါရဲ့သမီးနှစ်ယောက်စလုံးကိုမိခင်လိုမျိုးချက်ပေးလို့ရပြီ။ရွှေသားကတော့သူ့နာသူမယုံနိုင်အောင်ဖြစ်နေခဲ့ပါတယ်။သူကရာမလာနဲ့အတူတူနန်းတော်ရဲလိုက်သွားခဲ့ပါတယ်။သူမနေစရာအိမ်လဲရသွားခဲ့တယ်လို့မျိုးစားဖို့တောက်ဖို့ကြပတ်စံရှိသွားခဲ့ပါတယ်။ညီမနှစ်ယောက်စလုံးကလည်းတယောက်ကိုတယောက်ဖတ်ထားပြီးတော့ချက်ခင်နေခဲ့ကြပါတယ်။ကလေးနှစ်ယောက်စလုံးကမိခင်တယောက်ရရှိသွားခဲ့တယ်လို့မျိုးရွှေသားကလည်းသမီးနှစ်ယောက်ရရှိသွားခဲ့ပါတယ်။အားလုံးပျော်ရွှင်သွားခဲ့ကြပြီးတော့ပျော်ပျော်ရွှင်ရွှင်နေထိုင်သွားခဲ့ကြပါတယ်။နောက်ထပ်တင်ဆက်ပေးသွားမယ့်ပုံမြင်လေးကတော့ငါတို့ရဲ့မွေမင်းသားလေးကဘလောက်ကြာမှချောမောလှပလိုက်တယ်လဲဆိုတာကိုစဉ်းစားကြည့်ပါဦး။ဘယ်မင်းကလေးကတော့ဒီလောက်ကြာမှကံကောင်းမလဲမသိဘူးနော်။ငါတို့ရဲ့မင်းသားလေးနဲ့လက်ထပ်ပေးသွားရင်တော့သူကအရန်ကိုကံကောင်းတဲ့မင်းကလေးဖြစ်သွားမှာ။ပြီးရင်တော့မွေတိုင်းပြည်ကြီးရဲ့မင်းသမီးလေးလည်းဖြစ်လာလိမ့်မယ်။ဟုတ်တယ်ဟုတ်တယ်။ဘယ်သူကမှငါတို့ရဲ့မွေမင်းသားလေးကိုပိုင်ဆိုင်ခွင့်ရသွားမလဲမသိဘူး။ဒီပုံမြင်လေးကတော့မွေမင်းသားလေးဆာပေးရှဲအကြောင်းပါ။မွေဘီရင်ကြီးကတော့မွေတိုင်းပြည်ကိုအုပ်ချုပ်နေခဲ့ပါတယ်။မင်းသားလေးကတော့သူ့အဖေလိုမျိုးညံ့ရေးချက်မြက်ပြီးချော်မော်လှပပါရယ်။မွေတိုင်းပြည်မှာနေထိုင်ကြတဲ့မွေမတွေအကုန်လုံးကတော့သူ့ကိုသဘောကျနှစ်သက်နေခဲ့ကြပါရယ်။ဒါပေမဲ့ဆာပေ့ချ်ကတော့တော်တော်လေးယဉ်ကျေးလိုက်မှာပါရယ်။သူကမင်းသားလေးတစ်ပါးဖြစ်ခဲ့ပေမဲ့လည်းချော်မော်လှပမှုနဲ့အာနာကိုဘယ်တော့မှမဟုတ်တဲ့နေရာမှာအသုံးမချခဲ့ပါဘူး။တရမှာဆာပေ့ချ်ကနန်းတော်တွေမှာလမ်းရှောင်နေခဲ့တဲ့အချိန်အရန်လှပတဲ့မင်းကလေးတယောက်ကိုတွေ့ခဲ့ရပါရယ်။မင်းသမီးလေးကိုတွေ့ခဲ့ရတဲ့အချိန်မှာမင်းသားလေးကလည်းသဘောကျနှစ်သက်သွားခဲ့ပါရယ်။ဒီနောက်မှာမင်းကလေးနာကိုတွားလိုက်ပါတယ်။ဒီအချိန်မှာမွေမင်းကလေးကဆာပေ့ချ်ကိုတွေ့တာနဲ့ပြောလိုက်ပါတယ်။မွေမင်းသားလေးမင်္ဂလာပါ။ဟုတ်ကဲ့ဒါနဲ့ခမရဘယ်သူလဲ။အရင်တုန်းကနန်းတော်တွေမှာကျွန်တော်ခမရကိုဘယ်တော့မှမတွေ့ခဲ့ဘူးဘူး။ဟုတ်ကဲ့ကျမကနန်းတော်မှာရှိတဲ့စစ်တူကြီးတဦးရဲ့တမီးပါ။ကျမရဲ့နာမည်ကတော့တမီးလေးရေ။ဘယ်ရောက်နေတာလဲအမြန်လာခဲ့။အိမ်ကိုလည်းတွားရအောင်မယ်။ကျမအမြန်ဆုံးတွားရတော့မယ်ကျမရဲ့အဖေခေါ်နေပြီ။အနည်းဆုံးနာမည်လေးတော့မွေမင်းကလေးကဆာပေ့ချ်ကိုသူ့ရဲ့နာမည်မပြောပြနိုင်ဘဲနဲ့ထွက်သွားခဲ့ရပါတယ်။ရက်နေငယ်ကြောက်သွားခဲ့တဲ့အချိန်မှာမင်းသားလေးကလည်းမင်းကလေးကိုပြန်လဲတွေးခဲ့ပါတယ်။ခမရဘလို့လဲနေကောင်းရဲ့လား။ဟိုနေ့ကကျွန်တော်ကိုခမရနာမည်မပြောပြသွားဘူးနော်။ဟုတ်ကဲ့ပါမင်းသားလေးရဲ့ကျမရဲ့နာမည်ကတော့အကနီးပါ။ကျမကနန်းတော်မှာရှိတဲ့စစ်တူကြီး။ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်သိပါတယ်။ခမရကကျွန်တော်တို့စစ်တူကြီးရဲ့သမီးလေးဆိုတာကိုဟိုနေ့ကတော့ပြောပြတယ်လေ။ဒီအချိန်မှာမွေမင်းကလေးကသိရှိသွားခဲ့ပါတယ်။လွန်ခဲ့တဲ့နှစ်ယောက်ကတော့မင်းသားလေးကသူနဲ့တွေ့ခဲ့တာမဟုတ်ပဲねသူရဲ့အမွှာညီမနဲ့တွေ့ခဲ့တယ်ဆိုတဲ့အကြောင်းကိုပါတကယ်မှာတော့မွေစစ်တူကြီးစီမှာအမွှာသမီးနှစ်ယောက်ရှိပါတယ်အကြီးမကတော့အကနီးဖြစ်ပြီးအငယ်မကတော့ပေါဗနီးဖြစ်ပါတယ်နှစ်ယောက်စလုံးကကြီးလိုက်လို့ရှင်တပုံစံတဲပါပဲဒီအချိန်မှာမင်းသားလေးကပေါဗနီးကိုတွေ့လိုက်ရတော့အကနီးနဲ့တွေ့နေတယ်လို့ထင်သွားခဲ့ပါတယ်အကနီးကတော်တော်လေးကိုချောမောလှပပြီးယဉ်ကျေးမှုရှိသလားပေါဗနီးကတော့မိုင်းရိုင်းလွန်ပါတယ်အကနီကတော့မင်းသားလေးကိုချစ်မိသွားခဲ့ပြီမဲ့ပေါဗနီကတော့မင်းသားလေးနဲ့လက်ထပ်ပြီးတော့တိုင်းပြည်တစ်ခုလုံးကိုတိမ့်ပိုက်အုပ်စိုးခြင်းနေခဲ့တာပါဒီလိုနဲ့တရမှာတော့အကနီရေငါမင်းကိုတစ်ခုလောက်ပြောလို့ရမလားပထမဦးဆုံးငါနဲ့ကိုတွေ့ခဲ့တဲ့အချိန်ကစပြီးတော့တတော်လေးကိုသဘောကျနေခဲ့တာဒါကတော့ကျမရဲ့ကံကောင်းမှုပဲပေါ့မင်းသားလေးရဲ့ငါအမြန်ဆုံးအဖေ့စီသွားပြီးတော့မင်္ဂလာဆောင်ဖို့အကြောင်းပြောလိုက်တော့မယ်ကောင်းပါပြီမင်းသားလေးကောင်းတယ်လို့မျိုးစီစဉ်လိုက်ပါမင်းသားလေးရဲ့မိန်းမဖြစ်ရတာကကျမတို့အရန်ကိုကံကောင်းခြင်းတစ်မျိုးပဲဖြစ်ပါလိမ့်မယ်အကနီကအရန်ကိုလှပလွန်တဲ့အတွက်ကြောင့်မို့လို့မင်းသားလေးကလည်းတတော်လေးသဘောကျနေခဲ့ပါတယ်။အကနီနဲ့ဆာပေ့ချ်တို့နှစ်ယောက်စလုံးကခဏခဏတွေးဆောင်ခဲ့ကြပြီးတော့အရန်ကိုချစ်နေခဲ့ကြပါတယ်။ဒါရီကောင်လုံးကတော့ပေါဗနီးတွေ့သွားတဲ့အချိန်မှာအရန်ဒေါသထွက်နေခဲ့ပါတယ်။သူကတော့မင်းသားလေးဆာပေ့ချ်နဲ့အမြန်ဆုံးလက်ထပ်ချင်နေခဲ့ပါတယ်။ဒါကြောင့်အချိန်ပေါင်းများစွာသူကလည်းသူ့အမဟန်ဆောင်ပြီးတော့မင်းသားလေးနဲ့တွေးဆောင်ခဲ့ပါတယ်။မင်းသားလေးကတော့ဘာမှမသိရှာပါဘူး။သူကတော့သူ့ချစ်တော်အကနီနဲ့စကားပြောနေခဲ့တယ်လို့ပဲထင်နေခဲ့တာပါ။တရမပေါဗနီးကသူ့မအကနီဟန်ဆောင်ပြီးမင်းသားလေးနဲ့နန်းတော်ရီမှာရှောက်လဲနေခဲ့တဲ့အချိန်မင်းသားလေးကပန်းတပွင့်ဖူပြီးတော့ပေးလိုက်ပါတယ်ပေါဗနီးကပန်းကိုကင်လိုက်တဲ့အချိန်မှာပဲအဆူဆူပြီးတော့လက်ရှာသွားခဲ့ပါတယ်ဟာတောင်းမှပါတယ်ဒီဆူကတော်တော်လေးကိုကြီးနေရပဲကိစ္စမရှိပါဘူးရပါတယ်နှစ်ရက်သုံးရက်ဆိုရင်တော့သူ့လိုလိုပြန်ပြီးတော့တတ်တာသွားပါလိမ့်မယ်နောက်နေ့ရောက်သွားတဲ့အချိန်မှာအကနီကဆာပေ့ချ်နဲ့တွေ့ဖို့အတွက်ရောက်လာခဲ့ပါတယ်ဆာပေ့ချ်ကအကနီရဲ့လက်ကိုကြည့်လိုက်တဲ့အချိန်မှာသူ့မရဲ့လက်မှာတော့ဘာဒဏ်ရာမှရှိမနေခဲ့ပါဘူးဒီနောက်မှာတော့အကနီးရေမင်းရဲ့ဒဏ်ရာကဘလို့ဖြစ်ပြီးအလောက်တောင်မှအမြန်ပျောက်ကင်းသွားရတာလေဘလို့မျိုးဒဏ်ရာမျိုးလဲမင်းသားလေးရဲ့မနေ့ကငါမင်းကိုနှင်းစီအနီတပွင့်လက်ဆောင်ပေးခဲ့တော့ကဆူဆူသွားခဲ့တယ်လေလက်မှာ
အကနီကတော့အရာအားလုံးကိုနားလည်သွားခဲ့ပါတယ်သူကတော့သူညီမအငယ်ရဲ့အကျင့်စရိုက်ကိုလုံးဝကောင်းကောင်းသိနေခဲ့ပါတယ်ဒီနောက်မှာတော့သူမကတတ်တိတတော်လေးမွေးပြီးတော့ surprise ကိုပြောခဲ့ပါတယ်ကျမရှင်းကိုအရန်အရေးကြီးတဲ့စကားတစ်ခုပြောစရာရှိတယ်မွေးမင်းသားလေးရေအဲ့ဒါကတခြားသူမဟုတ်ပါဘူးကျမရဲ့အမွာညီမပါဖနီပဲသူကတတော်လေးကိုမောင်းမွာပြီးတော့ရက်ဆက်လွန်းနေအဲ့ဒီအတွက်ကြောင့်ပဲကျမဒီအကြောင်းတွေကိုမင်းသားလေးကိုမပြောပြခဲ့တာပါကြည့်ရတာသူကတော့ကျမပုံစံဖမ်းပြီးတော့အရှင်းသားကိုလှည့်စားနေရပဲအကနီရဲ့စကားတွေကိုကြားခဲ့ရတဲ့အချိန်မှာမင်းသားလေးကလည်းတတော်လေးကိုအံ့ဩမြင်သက်သွားခဲ့ပါတယ်။သူကသူ့ရဲ့ချစ်သူလေးကိုကြည့်လိုက်တဲ့အချိန်မှာတော့ပေါဗနီရဲ့အကြောင်းကိုပြောပြီးတော့အကနီကနည်းနည်းရှက်နေခဲ့ပါတယ်။အဲဒါကြောင့်ပြန်ပြီးတော့စိတ်အပြေသွားအောင်လို့ပြောလိုက်ပါတယ်။ဒါကတော့ကောင်းတာပေါ့။တော်ရမယ့်မိန်းမနဲ့ရောခင်မနဲ့ရောငါတတော်လေးကိုရင်းနှီးသွားတာပေါ့။ငါအခုနှစ်ယောက်စလုံးကိုချစ်လို့ရပြီလေဟုတ်တယ်မလား။ Surprise စကားကိုကြားပြီးတော့အကနီကရည်ချင်နေခဲ့ပေမယ့်ဒါကရည်စရာကိစ္စတော့မဟုတ်ခဲ့ပါဘူး။သူကြည့်ပါတယ်သူရဲ့ညီမကတော့မွေပြင်းမဖြစ်စင်တဲ့အတွက်ကြောင့်မလို့ဘာမဆိုလို့တော့မှာပါတဖြစ်ဖြစ်နဲ့နေရရတွေကုံဆုံးလာခဲ့ပြီးတော့အကနီနဲ့ service တို့နှစ်ယောက်စလုံးလက်ထပ်ရမယ့်ရက်ကလည်းရောက်ရှိတော့လာခဲ့ပါပြီမွေတိုင်းပြည်တစ်ခုလုံးမှာအရန်ကိုပြောရွှေနေခဲ့ကြပါတယ်မင်္ဂလာပွဲအတွက်အကြီးအကျယ်စီစဉ်ထားခဲ့ပါတယ်နောက်နေ့ရောက်သွားတဲ့အချိန်မှာမင်းသားလေးနဲ့သူရဲ့မိန်းမနှစ်ယောက်စလုံးကလည်းပြားရည်စံခရီးထွက်ခဲ့ကြပါတယ်ဘယင်ကြီးကတော့သူ့သားနေထိုင်ဖို့အတွက်တောင်းအုပ်တွေတောင်းတန်းတွေဝိုင်းနေတဲ့နေရာမှာနန်းတော်တလုံးတီးဆောက်ပေးထားခဲ့ပါတယ်။ဒီနောက်မှာတော့ကြည့်ပါဦး။ဒီတက်တာရင်းနဲ့ဆောက်လုပ်ထားတဲ့နန်းတော်ကြီးကတော်တော်လေးလှပတယ်နော်။ငါရဲ့မိဖုရားအတွက်ငါတလောက်တော့လုပ်ပေးလို့ရတယ်။အခုဘာဆက်ဖြစ်မှာလဲ။အခုတော့မင်းသားလေး service ဖြစ်စေခြင်းနဲ့အရာတွေအားလုံးဖြစ်လာတော့မှာပေါ့။ဒီလိုပြောပြီးတော့ service ကအကနီဘက်ကိုတိုးလာခဲ့ပါတယ်။အကနီကသူ့ကိုတွေ့တာနဲ့ပြေးနေခဲ့ပါတယ်။အကနီကတော့အရှိကနေပြေးနေခဲ့ပြီးတော့ပြုံးနေခဲ့ပါတယ်။နှစ်ယောက်စလုံးကလည်းအရန်ကိုပြောရွှေနေခဲ့ကြပါတယ်။နောက်ကနေမင်းသားလေး service ကအကနီကိုလိုက်ဖမ်းနေခဲ့ပါတယ်။အဲ့ဒီအချိန်ရုတ်တရက်ပဲ service ကကျိုးတခုနဲ့တိုက်မိသွားပြီးတော့သူထောင်ချောက်တခုမှဖမ်းမိသွားခဲ့ပါတယ်။သူရဲ့ဒီအချိန်တွေကိုတွေ့သွားခဲ့တဲ့အချိန်မှာအကနီကလည်းအရန်ကိုကြောက်လန့်သွားခဲ့ပါတယ်။ဒီအချိန်မှာပဲနန်းတော်ရဲကိုဓမြအဖွဲရေရောက်ရှိလိုလာခဲ့ပါတယ်။ဓမြအဖွဲရေအကုန်လုံးကမင်းသားလေး service ကိုအောက်ကိုချလိုက်ပါတယ်။ပြီးတော့လည်းသူ့ကိုအားလုံးပေါင်းပြီးတော့ဝိုင်းရိုက်ခဲ့ကြပါတယ်။အဲ့ဒီထဲကတယောက်ကတော့ service ရဲ့ bike ထဲကိုဒါအကြီးကြီးနဲ့ထိုးထည့်ပြီးတော့တပ်ပြစ်လိုက်ပါတယ်။ဒါရီအားလုံးကိုတွေးခဲ့ရတဲ့အချိန်မှာတော့အကနီကလည်းချက်ချင်းပဲသူ့ရဲ့မြင်းကိုကြိုးဖြစ်ပြီးတော့တောင်းအုပ်ထဲကနေထွက်ပြေးသွားခဲ့ပါတယ်။အချိန်တတော်ကြာထွက်ပြေးပြီးနောက်မှာတော့သူမတောင်းအုပ်ထဲမှာရှိတဲ့နေရာတစ်ခုကိုရောက်ရှိလိုလာခဲ့ပါတယ်။ပြီးတော့လည်းအတန်အကျဲကြီးနဲ့အော်ရှင်နေခဲ့ပါတယ်။ဒီနောက်မှာသူကသူ့ရဲ့အမဖြစ်သူအကနီကိုကြည့်လိုက်တဲ့အချိန်မှာတော့တန်ဆိုးကြိုးတွေနဲ့သူမဖမ်းချုပ်ထားခဲ့ပါတယ်။အော်အကနီရေတတော်လေးကိုထူးဆန်းတာပဲကိစ္စတွေကအများကြီးဖြစ်သွားတယ်သိလား။နေရအခုထိလက်မထရသေးတဲ့အပြိုအဆင်ပဲရှိသေးတယ်ဆိုပေမဲ့မုံဆုံးမဖြစ်သွားပြီငါ့ကိုကြည်စမ်းငါကတော့မုံဆုံးမဖြစ်သွားပေမဲ့လေမွေပြင်းမကြီးဖြစ်သွားပြီလေနေကြဘလို့စကားတွေပြောနေရလဲအတိတ်ပဲမရှိလိုက်တာဘာစကားလဲတာကဩနေရလေငါဘာတခုမှလုပ်စရာကိုမလိုခဲ့ဘူးငါစဉ်းစားနေခဲ့တာကတော့ငါ honeymoon ခရီးထွက်ပြီးသွားလို့ရှင်တော့နေရ service ကိုတက်ခါရဲအဆုံးသတ်ပေးလိုက်မယ်ဆိုပြီးတော့စဉ်းစားထားခဲ့တာဒါပေမဲ့တနာစရာကောင်းတဲ့ကောင်လေးကတော့ငါနဲ့အတူတူပြားရည်စံခရီးတော့မထွက်ရသေးဘူးတခါရဲဖျားသခင်ရှိကိုရောက်သွားခဲ့ပြီလေ။ဘယောင်းနေဘလို့ဓမြတွေအများကြီးရောက်လာခင်မှန်းငါလည်းမသိပါဘူး။နန်းတော်တွေကိုဝင်လာကြတယ်။ပြီးတော့နေအရန်ချေရတဲ့နေရဲ့ service ကိုသူတို့ကဖမ်းဆီးပြီးတော့ရိုက်တက်လိုက်ကြပြီ။နေအရန်ကိုချေရတဲ့နေရဲ့ချစ်သူလေး service ကတော့ငါရဲ့အရှိမပဲတေးသွားရှာပြီ။တနားစရာကောင်းတဲ့ကောင်လေးကဘယင်းလည်းမဖြစ်ခဲ့ရဘူး။သူ့ရဲ့ခင်မနဲ့လည်းပြားရည်စံခီးမထွက်လိုက်ရဘူး။ဒီလိုပြောပြီးနောက်မှာပေါ့ဖနီကအတန်အကျဲကြီးနဲ့အော်ရှင်နေခဲ့ပါတယ်။အကနီကတော့ဝမ်းနေသွားခဲ့ပြီးတော့ငိုနေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲတရောက်ရဲ့ခြေတံတွေကိုကြားခဲ့ရပါတယ်။အဲ့ဒါကတော့တခြားသူမဟုတ်ပါဘူး service ဖြစ်နေခဲ့ပါတယ်။ service မြင်ပေါ်ကနေပြီးတော့ခုံဆင်းလာခဲ့တဲ့တံကိုကြားခဲ့ရတာပါ။ service နဲ့အတူတူအခုနောက်တော့ကဓမြအဖွဲကလည်းပါလာခဲ့ပါတယ်။စစ်တီတော်တွေဒီအပြစ်ငရဲသားကိုချက်ချင်းပဲဖမ်းချုပ်လိုက်ပါ။ပြီးတော့ရင်တော့သူ့ကိုတခါတဲ့အကျဉ်းတောင်ထဲမှာထောင်ချပစ်လိုက်။မွေမင်းသားလေးဘလို့ဖြစ်ကြလဲ။ဘာမှမဖြစ်ဘူးဟုတ်လား။အဆင်ပြေရဲ့လား။ဟုတ်တယ်။ငါတော့မင်္ဂလာဆောင်နေခဲ့တဲ့အချိန်မှာပဲမင်းမဟုတ်ဘူးဆိုတာကိုသိရှိသွားခဲ့တာလေအကနီမဟုတ်ဘဲနဲ့ပေါဗနီဆိုတာကိုငါသိသွားခဲ့တယ်အဲ့ဒီအချိန်တော့ကပါဇက်ပိတ်ပြီးတော့ငငယ်လေးနေနေခဲ့တယ်ဆိုတာကမင်းဘယ်မှာလဲဆိုတာကိုသိချင်နေခဲ့လို့ငငယ်လေးပါဇက်ပိတ်ပြီးတော့နေနေခဲ့တာပဲပြီးတော့မင်းကိုဘေးအန္တရာယ်ကင်းရှင်းစွာနဲ့ပြန်ပြီးတော့တွေ့ချင်ခဲ့လို့ပြီးတော့ပေါဗနီအဲ့ဒီလူတွေကဓမြအဖွဲမဟုတ်ဘူးငါရဲ့စစ်တီရဲမတ်တွေပဲငါကိုယ်တိုင်ဒီလောက်တွေအားလုံးသူတို့ကိုလှုပ်ဖို့ကြွခိုင်းစေခဲ့တာပြီးတော့နောက်တစ်ခုပြပြရမယ်ဆိုရင်တော့မင်းရဲ့နေရာမှာမင်းရဲ့အမအကနီးသားဆိုရင်တော့ငါဒုက္ခရောက်ပြီးတော့တေတော့မဲ့အချိန်မှာသူဘယ်တော့မှငါ့ကိုထားပြီးထွက်သွားမှာမဟုတ်ဘူး။ရမတ်တော်ရေဒီအပြစ်ငရဲသားကိုချက်ချင်းငါရှိကနေပြီးတော့ခေါ်သွားလိုက်ကြတော့
ကျော်သေးရပါမင်းသားလေးရဲ့ဘာမှမဖြစ်လို့မင်းသားလေးတခုခုဖြစ်သွားပြီလို့ထင်နေခဲ့တာကျမမင်းသားလေးကိုပိုင်ဆိုင်ခွင့်ရတဲ့အတွက်တတော်လေးကိုဝမ်းသာမိပါတယ်ပြီးတော့ဘုရားသခင်ကိုလည်းကျေးဇူးတင်တယ်မငိုပါနဲ့အကနီးရဲ့ဘာမှစိတ်မပူတော့နဲ့နော်လာငါနဲ့တူတူလိုက်ခဲ့သွားကြမယ်ငါတို့ဒီနေ့ပဲလက်ထပ်ပွဲကိုပြန်လည်ကျင်းပကြမယ်ပြီးတော့ငါတို့ရဲ့ပြားရည်ဆန်ခီးကိုလည်းထွက်ရအောင်မယ်လေဒီတစ်ခေါက်ကျော်အစ်စ်မှန်မင်္ဂလာဆောင်ပေါ့ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါဦးနော်